để cho nhau luôn mà mình là vào hôm nay đi mà rồi thì mau giờ thì arrow level nó arrow level kala ayang shina ni level nhau với cái đồng mà phía bảo đấy cho nó bắt đầu xong start menu vào này setting को तो vào mẹ ok đi nhà mà cho cái channel level là like subscribe lên này up đi vào không nhá ok cho setting này vào bây giờ bắt đầu xong system rồi khá level để xem mẹ thì ao lên mà about rồi icon level click share luôn lại mẹ Illusion cho đi ao xong mà addition rồi Windows 10 Pro vào nó Windows 10 Pro share mẹ rồi version là giờ đó 1903 vào nó 1903 share mẹ cho đi Windows 10 đi update को nó August 20 này cái nó update luôn lại vào nó अब ये नाउ चेक जा रहा तो दिमा अपडेट एंड सिक्योरिटी को तो मैं दुनिया में जो रो जी दंगे जने मा अपडेट मतलब आदे लो शी है अपडेट लो लाइबा कुछ नो अपडेट लो था आ जा रहा मने का अपडेट लो था वो ना ये तोंयाने को ना तोंयाने सलाबन तोंयाने का अपडेट लो था आपके बारे दंगे जने अपडेट मतलब आदे लो शी है शेक को अपडेट का ने इंटरनेट लाइफ में भी रो update လုပ်လိုက်ပါဒါမှတာလင်းကျွန်တော်တို့ဒီ arrow မြားလေးကို color အရောင်ရှင်းလို့ရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီမှာ device ကိုတစ်ချက်တော့မယ် device မှာ mouse ဆိုတာကိုတွေ့ပါမယ် mouse နေရာမှာကျွန်တော်တို့ဒီဘက်မှာ adjust mouse and cursor size ဆိုတဲ့ icon လေးကို clear share လုပ်ပေးလိုက်ပါဒီမှာကျွန်တော်တို့ color နဲ့ကျွန်တော်တို့ color တွေပါလာပါတော့ဒီမှာ color လေးပါလာပါတော့ဒါကြတော့ကျွန်တော်ဒီ Windows 10 ဒီနောက်ဆုံး update တွေပေါ့နော်ကျွန်တော်ဒီဆလာပိုင်း3ရက်နေ့က update လုပ်ထားတာဖြစ်ပါတယ်တကယ်ချင်း update မလုပ်ရသေးလို့ရှိရင် update လုပ်လိုက်ပါတကယ်လို့ update မလုပ်ရသေးဘူးလို့ဆိုရင်တော့ကျွန်တော်တို့ဒီ arrow color key လေးတွေပါလာမှာမဟုတ်ပါဘူးဒီနေရာမှာကျွန်တော်တို့ဒီ color icon လေးကိုအမှန်ချက်ပေးလိုက်လို့ရှိရင်ဒီမှာမိမိအသုံးပြုလို့တဲ့ color လေးတွေပါလာမယ် color လေးတွေပါမယ်ဒီမှာဒီကြိုက်တဲ့အရောင်လေးတွေကိုမိမိကြိုက်နှစ်တဲ့အရောင်လေးတွေကိုဒီမှာလိုက်ရှင်းလို့ရမယ်ပြီးတော့ဒီမှာ change wider size ပေါ့နော်ဒီမှာဒါကကြတော့ arrow size ပေါ့နော်မိမိရဲ့ဒီ arrow size ကိုကြိုက်နှစ်လို့ထားလို့ရတယ်ဒီနေရာမှာလည်းဒီ ABC ပေါ့နော်ဒီနေရာမှာလည်းအကြီးအသေးထားလို့ရတယ်ဟုတ်ပြီဒါဆိုရင်တော့တကယ်ချင်းနေအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ arrow မြားလေးကို color အရောင်လေးရှင်းပြီးတော့တာဖြစ်ပါတယ်တကယ်ချင်းနေအားလုံးပဲ